Hello မင်္ဂလာပါအာဒီယန်သင်မီ channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ဝတ်သားစီရင်ချမောင်ကျော်နဲ့ငပိကျိုးလေးလှုပ်ဆံမှာဖြစ်ပါတယ်ရင်ဦးဆုံးချမောင်ကျော်ဖို့အတွက်ချမောင်လေးချွေလိုက်မယ်ပေါ့နော်ချမောင်တော့ကျွန်တော်2စီးသုံးထားပါတယ်ချမောင်ချွေပြီးသွားရင်တော့ချမောင်ကိုစားလေးနည်းနည်းထည့်ပြီးတော့ရေလေးနဲ့စိမ့်ထားလိုက်ပါမယ်ဒီစိမ့်ထားပြီး9မိနစ်10မိနစ်လောက်စိမ့်ထားပြီးတော့ရေစစ်ထားလိုက်မယ်ပေါ့နော်ပြီးတော့ရင်ဝတ်သားစီရင်ချက်ကိုအတွက်ရသာမုတ်လေးထည့်ပြီးတော့နှိပ်ပြီးတော့နှက်ထားလိုက်မယ်ပေါ့နော်ရသာမုတ်တော့ကြက်သားမုတ်စားပြီးတော့စနွင်းမုတ်ငံကြာလေးလေးထည့်ပြီးတော့နေပြီးတော့နိုင်ဝက်လောက်နှက်ထားလိုက်ပါမယ်ပြီးသွားရင်ချမောင်နဲ့ထည့်ကြော်မဲ့ညှစ်လေးတွေကိုရေဆေးမယ်ပေါ့နော်ပြီးသွားရင်ရေလေးသနာစိန်ထားလိုက်ပါမယ်နပီကျိုးလေးဒါထည့်ဖို့ကြက်တော်နီနဲ့နေဦးဒီစိမ်းလေးတွေကိုအနေနဲ့လောက်မှွေထားလိုက်မယ်နော်မီပူပေးပြီးတော့မီးဖုတ်လို့ရတယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပါတော့ကျွန်တော်ဖုတ်လို့အဆင်မပြေတဲ့တဲဦးလေးတွေပဲထည့်ပြီးတော့အပူပေးလိုက်တာပါအရင်ဆုံးဝတ်သားလေးစားချက်ပါမယ်ဝတ်သားစားချက်ဖို့တက်ဒီအပူပေးပြီးတော့ကြက်တော်နီကြက်တော်ကျူစိတ်ထားလေးထည့်မယ်ပြီးသွားရင်စနင်းမုံလေးထည့်မယ်ရောင်နေမုံလေးထည့်ပြီးတော့နည်းနည်းမှွေထားလိုက်မယ်ပေါ့နော်နန်းလေးမှွေလာတဲ့အထိနန်းလေးလည်းမှွေးလာပြီဆိုရင်တော့စပြီးတော့ဝတ်သားထည့်ပါမယ်ဝတ်သားထည့်ပြီးတော့တခြားဘာမှမထည့်သေးဘဲနဲ့ဝတ်သားလေးနဲ့ပြီးတက်ထားတဲ့ဟာလေးနဲ့အရင်ဆုံးလုံးသွားအောင်မှွေသမရောသမမှွေလိုက်မယ်ပေါ့နော်လုံးသွားတဲ့အထိဝတ်သားမှာပါတဲ့အရေးလေးတွေကုန်သွားအောင်မှွေထားလိုက်ပါမယ်ဝတ်သားလေးလည်းလုံးလာပြီဆိုရင်တော့ရေထည့်မယ်ပေါ့နော်ရေဝတ်သားညောအောင်တော့ထည့်လိုက်ပါမယ်မဟုတ်ရင်ဝတ်သားလေးမနူးမှဆိုလို့ပေါ့နော်ရေနွေးရှိတယ်ဆိုရင်တော့ပို့ပြီးအဆင်ပြေတယ်ကြာကျွန်တော်ရေနွေးမတရားသေးတာနဲ့ရေပဲထည့်လိုက်တာပါပြီးတော့ရင်တော့အဖုံးလေးအုပ်ထားလိုက်ပါမယ်ရတာတော့ဘာမှထပ်ထည့်ကြရတော့မလို့တော့ဘောနော်ကျွန်တော်ဝတ်သားနေတွေကထည့်ထားပြီးသားဆိုတော့ရေထမ်းသွားတဲ့ဒီတော့စောင်းလိုက်မယ်ပေါ့နော်ရေထမ်းသွားပြီးစီလေးနဲ့ပြန်လာပြီဆိုရင်တော့ဝတ်သားရင်းလေးစပြီးတော့ထည့်လို့ရပါပြီဝတ်သားစီပြန်လေးရပြီပေါ့နော်ဝတ်သားရင်းလေးလည်းချက်ပြီးသွားပြီဆိုတော့ကျွန်တော်အိုးမစေးခြင်းဒေတာနဲ့နပီကိုအရင်ကြိုးပါမယ်ပေါ့နော်ချမောင်ကျော်တဲ့ခါကျရင်တော့အိုးကအရန်ကတ်မှာဆိုတော့နပီရင်ကြိုးထားလိုက်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အဲဒါဆိုချမောင်ကျော်ပြီးအိုးစေးရုံပဲဆိုတော့အဲ့လောက်ကြီးမပင်ပန်းတော့ဘူးအဲဒါကြောင့်ကျွန်တော်နပီလေးရင်ကြိုးလိုက်တယ်ပေါ့နော်နပီကြိုးတာအဲ့လောက်ကြီးတော့မထပ်ပါဘူးရေကြိုးနပီပြီးသွားရင်စနင်းမုံနဲ့စားလေးထည့်ပြီးတော့ကြိုးထားလိုက်ရပါတယ်ရေကတော့ကျွန်တော်2ရေထမ်းအောင်တော့တဲတယ်ပေါ့နော်အဲ့ဒါမှနည်းနည်းလေးပို့ပြီးရတာလေးအယိုးလေးကြီးသွားမှာပေါ့တရေလေးဆိုရင်တော့ကြီးတယ်ဆိုပြီးမှ2ရေဆိုရင်တော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ပြီးသွားရင်ကြက်သွန်နီနေဒီစိမ်းလေးအခုပေးထားတာလေးကိုကြိတ်ဆက်လေးနဲ့ကြိတ်လိုက်တယ်ပေါ့နော်ကျွန်တော်ထောင်မှုအတွက်နေဦးဆုံးမရှိတာနဲ့ကြိတ်ဆက်လေးနဲ့ကြိတ်လိုက်ပါတယ်ကြိတ်ပြီးသွားရင်နပီလေးတွေကိုအတဲထည့်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင်အနံလေးလည်းမှုှပြီးတော့စားလို့လည်းအဆင်တော်တော်လေးအဆင်ပြေတယ်ပေါ့နော်ပြီးသွားရင်ချမောင်ကျော်မယ်ပေါ့နော်ချမောင်ကျော်ကိုတော်တော်ကျွတ်တော်နီလေးကိုစင်းနှွေးမုံလေးရောင်နေမုံလေးနဲ့စီးတက်မယ်ပေါ့နော်ပြီးတော့ကျွန်တော်ဆက်လေးစားကျွန်တော်ဂျမ်မတ်လေးထည့်ထားတယ်ပေါ့နော်ဂျမ်မတ်လေးထည့်ပြီးတော့စီးနေတက်လိုက်မယ်ပြီးသွားရင်ညှစ်ရင်စကြော်ပါမယ်ရေစိမ်းထားတဲ့ညှစ်လေးကိုဆက်စစ်ပြီးတော့ကြော်ပါမယ်ညှစ်ကြော်ပြီးတော့အနံလေးလည်းနည်းနည်းမှုှလိုက်ညှစ်လေးလည်းတက်လောက်ပြီးဆိုရင်တော့ချမောင်စားထည့်ပါမယ်ချမောင်စားထည့်ပြပါရတာမှတော့ရင်မထည့်သေးဘူးပေါ့နော်ချမောင်လေးနည်းနည်းလေးနွမ်းသွားအောင်လေးကိုလန်ဒီလန်လေးလုပ်ပြီးတော့ကြော်ပါမယ်ဒီထောက်တော့ကျွန်တော်နည်းနည်းလေး6လေးစားခြင်းတဲ့အတွက်ကျွန်တော်ဆက်တော့လေးပြန်ကြော်ထားပါတယ်ချမောင်လေးလည်းနည်းနည်းကြည်သွားပြီဆိုရင်တော့ရတာထည့်မယ်ပေါ့နော်ရတာတော့ကျွန်တော်စဉ်းစားနပီအရေးကြော်တာလေးထည့်တယ်ပေါ့နော်ဗီဒီယိုထဲမှာတော့ကျွန်တော်ရိုက်ဖို့မေ့သွားတယ်မပါတော့ဘူးပေါ့နော်ပြီးတော့ရင်နန်ညာကြီးထည့်မယ်စားနေနေထည့်မယ်ကြက်သားမုတ်လေးထည့်ပြီးတော့ကြော်ပါမယ်ပြီးတော့နေသီးစိမ်းလေးကျွန်တော်ပလို့နေသီးစိမ်းလေးကိုထည့်လေးကနေချမ်းဆွဲပြီးတော့ထပ်ထည့်ထားပါတယ်အရောင်လေးရစားအောင်ပေါ့နော်ရတာတော့သူ့ပါဇက်ပုံမူတည်ပြီးတော့အနှံနေအချင်းတွေကချိန်ထည့်လို့ရတယ်ပေါ့နော်ပြီးသွားရင်တော့ခဏလောက်ကြော်ထားပေးလိုက်မယ်ဆိုရင်တော့ကျွန်တော်ကြော်လေးရပါပြီကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့သူအားလုံးကိုလည်းကျေးဇူးတင်ပါတယ်